Hello. အားလုံးပဲမင်္ဂလာပါရှင်။စောင်းဝီမီရဲ့ page ကနေပြီးတော့ကြိုဆိုလိုက်ပါရစေ။ကျွန်မကတော့စောင်းဝီမီပါ။တူတူလို့လည်းခေါ်ကြပါရစေ။တူတူကဒီနေ့ပေါ့နော်တူတူရဲ့မင်္ဂလာပရိသတ်တွေအတွက်အိမ်မှာနေရင်းနဲ့ဘလိုမျိုးအသားရည်လပောင်းထိန်းသိမ်းကြမယ်။နောက်ပြီးတော့အခုခေတ်စားနေရေပေါ့နော် glow skin လေးရအောင်ဘလိုပုံစံမျိုးနဲ့ skin care လေးလုပ်မလဲဆိုတာကို step by step ပြောပြပေးသွားမှာပါ။အခုပြောပြမယ့်ဒီ step by step နည်းလမ်းလေးကတော့6ဆင့်ပဲရှိပါတယ်။အဲ့ဒီ6ဆင့်လေးကနေတိုင်းမှန်မှန်နဲ့ပေါ့နော်မနဲ့ညပြုလုပ်ပြသမယ်ဆိုလို့ရှိရင်အမင်းကလေးရေလိုချင်တဲ့ဒီ glow skin ပုံစံမျိုးလေးကိုတဖြည်းဖြည်းနဲ့ရလာမှာဖြစ်ပါတယ်ရှင်။ကဲအဲ့တော့အဲ့အဆင့်6ဆင့်ကိုဘယ်လိုမျိုးလုပ်ပြမလဲဆိုတာကိုတူတူနဲ့တူတူဆက်ပြီးတော့ကြည့်လိုက်ပါဦးနော်။ drug ကိုရီးယားကနေထုတ်လုပ်ထားတဲ့ဒီ DABO caviar set ကိုအသုံးပြုပြီးတော့လုပ်ပြသွားမှာဖြစ်ပါတယ်ရှင်။step 1အနေနဲ့ cleansing step ကနေစပါမယ်။တူတူကတော့ 7-in-1 facial foam လေးကိုသုံးပါတယ်ရှင်။အရင်ဆုံးလက်ဖွားတော့ရည်ထည့်မယ်ပြီးတော့မှ facial foam ကိုထည့်ပြီးတော့အမြုပ်တွေထွက်လာအောင်ဒီလက်နှက်ဖက်ကိုပုတ်တိုက်လိုက်ပါမယ်အမြုပ်တွေထွက်လာပြီဆိုတော့မှပဲဒီမျက်နှာပြင်ပေါ်ကိုတင်ပြီးတော့သေချာလေးဆေးကြောတန့်စင်ပေးပါမယ်ရှင်တူတူကဒီ 7-in-1 facial foam နဲ့ပတ်သက်ပြီးပြောပြရမယ်ဆိုရင်ဒီအသားရည်ကိုကြည်လင်စေတယ် makeup အညစ်အကြေးတွေလည်းဖယ်ရှားပေးတယ်ချွေးပေါက်တွေကိုလည်းကျင်းသွားစေတယ်ဆဲသေးတွေကိုဖယ်ရှားပေးတယ်ချွေးပေါက်တွေကိုထိန်းညှိပေးတဲ့အပြင်သူကရေဓာတ်ကိုလည်းထိန်းသိမ်းပေးတယ်။ဟိုအသားရည်အတွင်းမှာရှိရတော့ဒီစိတ်ဝင်နေတဲ့အကျွမ်းကျင်တွေအကုန်လုံးကိုလည်းဖယ်ရှားပေး။အဲဒါကြောင့်သူကဒီ 7-in-1 facial foam ဆိုပြီးနာမည်လေးပေးထားတာပေါ့နော်။နောက်ပြီးတော့ဒီ cleansing step က skin care လုပ်တဲ့နေရာအရေးကြီးဆုံးလို့သူကပြောရှင်တယ်။ဘာဖြစ်လို့လဲဆိုတော့ဒါပြင်ပလေးလူတွေကနေပါလာတဲ့ဖုန်မှုတွေအညစ်အကြေးတွေဒီမျက်နှာပေါ်မှာရှိတဲ့ချွေးပေါက်တွေကိုဝင်သွားပြီးတော့အဆီကဲတွေဖြစ်လာစေတယ်၊ပြုတ်ဝှက်ချန်တွေအမဲဆက်တွေဖြစ်လာစေရပေါ့နော်။အဲ့ဒီအတွက်ကြောင့်ဒါမနက်တစ်ချိန်ညတစ်ချိန်ဒီ cleansing လေးကိုတည်တည်ချာချာလေးလုပ်ပေးတဲ့နယ်လို့သူကတော့အကြံပေးခြင်းပါတယ်။အခုဆိုရင်ဒါမျက်နှာကိုရေးသေးချလိုက်တာတော်တော်လေးကိုဖြူဝင်းသွားပြီးတော့ပေါ့နော်ဒါတတိတတလေးကွာဝါရဲဆိုတော့ဒါမြင်တွေ့ရမှာပါရှင်။တို့ချောတော်တော်လေးသဘောကျနေပေါ့နော်။လာလုံးဝဖြူရဲဆိုတာကိုမြင်ရပါတယ် step 2အနေနဲ့ scrubbing or peeling step ပါတူကတော့ဒီမှာ DABO ထုတ်တဲ့ Elo Natural Rich Cleansing Cream လေးကိုသုံးပါတယ်ရှင်ဒါကတော့အညစ်အကြေးတွေကိုပို့ပြီးတော့ပြောင်းသွားအောင် deep cleansing လုပ်ပေးတဲ့သဘောပါပဲဒီ DABO ထုတ်ထားတဲ့ Elo Natural Rich Cleansing Cream လေးကဆိုလို့ရှိရင်ရှားဆောင်လက်ပတ်နဲ့ပြုလုပ်ထားတဲ့အတွက်ကြောင့်ပေါ့နော်အသားရည်ရောင်ရမ်းခြင်းကိုလည်းကာကွယ်ပေးတယ်အဆီဒက်ရေဓာတ်ကိုလည်းထိန်းသိမ်းပေးပါတယ်အရင်ဆုံးဒါမျက်နှာပြင်ပေါ်ကိုတင်လိုက်မယ်တင်ပြီးတော့မှတိတိကျကျလေးပေါ့နော်ဟိုခုနအတိုင်းပဲဟိုပို့တိုက်ပြီးတော့ဆေးကြောပေးမယ်ပေါ့နော်တော်ရတာအကျွင်းဆုံးအပိုင်းထိကိုတိတိကျလေးပြောင်းသွားအောင်ဒုတိယတစ်ချိန်ပေါ့နော်ထပ်ပြီးတော့ဆေးကြောခြင်းပဲဖြစ်ပါတယ်ဒီcleansing cream လေးอ่ะဆိုလို့ရှိရင်ဒါ makeup ဖြစ်တဲ့နေရာမှာလည်းအသုံးပြုလို့ရပါတယ် makeup တွေကိုလည်းဖြတ်ပေးတယ် makeup လင်းထားလို့ရှိရင်အပေါ်ကနေဒီ cream လေးကိုတင်ပြီးတော့ makeup ပေါ်မှာပေါ့နော်ဒီ10မိနစ်လောက်ဖြစ်ဖြစ်10မိနစ်လောက်ဖြစ်ဖြစ်ဒါဟိုလူးပြီးတော့ပေါ့နော်နှိမ့်နေပေးလိုက်မယ်ပြီးတော့မှဒါဟို facial tissue တစ်ခုခုနဲ့ဖျက်ချလိုက်မယ်ဆိုလို့ရှိရင်ဒါ makeup တွေပါလာမှာပါရှင်အခုကျွန်တော်ကဒါပထမတစ်ခါ facial foam နဲ့မျက်နှာတစ်ပြီးသွားပြီဆိုတော့ဒါထပ်ပြီးတော့အညစ်အကြေးပြောင်းသွားအောင်ပေါ့နော်deep cleansing လုပ်တဲ့သဘောပါပဲ။ဆိုတော့မျက်နှာလေးကိုဒါနှိမ့်နေပေးနေရပါတယ်။မျက်နှာလေးကိုသိရှာလေး။နှိမ့်နေပေးနေပါမယ်။ဒါမျက်နှာအတွင်းဆုံးအထိပေါ့နော်။သိရှာလေး။စာဝတ်ချက်နေလေးပြောက်သွားအောင်။ပုတ်တိုက်ဆေးကြောရဲ။ခုပြီးသွားပြီဆိုတော့မှဘောတီရှူလေးနဲ့ဒါဆိုတခါဖျက်ချလိုက်တာပေါ့နော်ဒီချာလီဘောတီရှူလေးနဲ့ဖျက်ချလိုက်တယ်မိတ်ကက်လိမ့်တာရဲ့သူဆိုလို့ရှိရင်လည်းဒီနေရာမှာမိတ်ကက်တီပါတခါရဲ့ပါလာမှာပေါ့နော်ဒီဖျက်နေပါတယ်တော်တော်လေးဒါမျက်နှာလေးပြောင်းပြီးတော့ကြည်လာတာကိုတွေ့ရမှာပေါ့နော်ဟိုဆက်ထားခြင်းအပိုင်းငယ်တော့မတူတော့ဘဲနဲ့အခုဆိုမျက်နှာလေးရတဖြည်းဖြည်းနဲ့ပို့ပြီးတော့ဖြူပြီးတော့ပြောင်းလာတာကိုမြင်ရပါပါရှင် step 3အနေနဲ့ကတော့ masking step ပါတူတူကတော့အခုကိုရီးယားနိုင်ငံ DABO နေပြီးတော့ထုတ်တဲ့ collagen mask လေးကိုအသုံးပြုပါတယ်သူကတော့အခြေချောင်းတွေကိုကာကွယ်ပေးပြီးတော့ကြည်လင်လန်းဆန်းစေပါတယ် cleansing လုပ်ပြီးရတဲ့ mask category ကိုလုံဆောင်ပေးရမယ်ဆိုတော့မမေ့ပါနဲ့နော် mask တွေကလည်းအမျိုးအစားအများကြီးရှိပါတယ်
don't be lotion, he see chaluya, clay mess up in, catire, she must dre, periodic sleeping must drill, nyiba she by. She must jugo donate a car, puma sangam little tabima, genus skin care go tatabio, don't be loya by. Sleeping peppons and mugoro, skin care a senior, not so same out, don't be other lumu, nearly peppono, must take it a same away, must a sa, sleeping petrico, don't be loya by. To do a goose lotion, she may go get her pit at the jaw, sangam in it had a like by machine. ตางามนิดปิ้วออกไปสรุปရှင်เนาะมาสลีก็คว้าชะไล่ไปมั้ยว้าดาสเต็ป3อเส้นมาไปบ่เนาะเนี่ยน่ะเลยตลอดเลี้ยงโกผู่วินลาแล้วก็เมียมาပါရှင်จွေปริตติจิเลยตะโบจาနေมาတော့ချင်းပါတယ်โอเคပြီးရင်တူတူอ่ะဒါရူလာလေးเนี่ยလှိမ့်ပြီးတာပေါ့เนาะအသားရေလေးပိုးပြီးတင်းတင်းရင်းရင်းလေးဖြစ်သွားအောင်ပါရူလာမရှိတဲ့သူတွေကလည်းလက်ကလေးနဲ့ပဲနှိမ့်နေပြီးရပါတယ်ရှင် สเตฟโฟนนี่เนี่ยก็တော့ဒါโทนิงสเตปပါသူတို့ကတော့ဒါဘွားနေပဲထုတ်ထားတယ်ကိုလိုဂျင်လစ်ဖ်တင်တိုနာဝက်အသုံးပြုပါတယ်ရှင်ဒီကိုလိုဂျင်လစ်ဖ်တင်တိုနာဆိုလို့ရှင်မျက်နှာဘောကအခြေချောင်းတွေကိုတက်တာစီပြီးတော့ချွေးပေါက်တွေကိုလည်းကျင်းသွားစီပါတယ်တိုနာ၃နာကဒီစကင်ကအဆင့်တွေထဲမှာအခြေခံအကြဆုံးနဲ့ရိုးရှင်းဆုံးအဆင့်လို့သိထားပါမယ်တိုနာကမျက်နှာပေါ်မှာရှိရဲ့ဒီပေးလေဗယ်ကိုထိန်
bio, chuba lido go, bian bio, chinoz in a bay. Do not only a kama, the chuara di cordon belly, a don't you bio, minaboma, da, limbia mule, she, to do a charada, lapuane go by tabio, lechongly in a bona, you know, popo bio, don't you bio, limbia, popio, the boja bay. Taro goon, a saint dia, a saint be the lobono, don't be lo yabai. Gozo in a minali boma. Step 1 နည်းတာထိုးနေစတက်လေးကိုလေးနေရဖြစ်ပါတယ်အခုကျွန်တော်တုံးနေရဆိုလို့ရှိရင်တာကိုရီးယားနိုင်ငံဒါဘွားထုတ်ထားတဲ့ကိုလိုဂျင်လစ်ဖတင်းတိုနာလေးပါရှင်စတက်5ကတော့နာရရှင်စတက်လေးပါသူတို့ကဒီစတက်မှာလဲဒါဘွားနေပဲထုတ်ထားတဲ့ရိုက်ယယ်ကာဗီယာတိုင်းအော့ဖ်စီရန်လေးကိုတုံးထားပါတယ် Raya Gavia Siren Liga so yin, Gavia Sure Alun Shapa Dong Ama Yashi, Maugo Chikami, Tolo Talu, a ye bad your regime at the Tasibi, a Taiyugula, Tin Labasi Bari, Totu Jima Gaga Bibi, Wimpabi, Jilin at Taiyugo, Yashi Zima Piparashim. The Norwegian Stack up Harugo Councillor Surojin, Taiyugo Gaga Bidru, Jasidor at Tai Rugule, then have Gudabi Barashim, Dalia Rock. Raya Gavia Siren Liva, Menalia, Glue Skin, if you have you want. Step 6 are up, moisturizer bar. To do a lot of dima, Raya Gavia, time up, cream label, don't you have a decrin legale, Gavia, sorry, alone, sharp out, don't hama yashi, and how good a cheek and me tolu talo. He back her dredging with the dazibi, a tie good thing in lapazi by it. Then I dream my tea, a hard go pibi at the end, die, beseeching my cargo be by. စကင်ကဲကိုရွယ်ကလည်းညွှန်းတဲ့ထိုးပြီးတော့မျက်နှာပါဘူးလက်စစ်လေးကိုကွေးပြီးတော့လက်စစ်လေးနဲ့ယူပြီးတော့နှိပ်ပါမယ်ရှင်အားဆိုလို့ရှိရင်ဒီစကင်ကဲကိုပို့ပြီးတော့လဲကြာရှည်ခံပါတယ်အခုဒါ Sleeping bed today at Rajang, any day at Chain Twin, she deck go, Mina, die, dream my etty, Lim Yanswa, PCB nine low, Manet Nutai, a Kajalo Shino, Titita, Chilin Lansaniao, Triama Piparashim. A good true Tony Alia, Equa Hooden Sleeping Pepli Pepipare. The Sleeping Peplia, Nile Pine Solution, eh? Mat Sabono, Don Haluya Bari. Digaro that Minago, she deck. တယ်နေပြီးတော့ဖြည့်ပြရပါဒီစားလေးပို့လိမ့်မယ်ပေါ့เนาะဒါတွေစိတ်ဝင်သွားအောင်လိမ့်ပြီးမယ်အခုဆိုလို့ရှိရင်မြင်လားအသားရေလေးတဖြည်းဖြည်းနဲ့ကြီးလင်လာတာကိုတွေ့ရမှာပါအခုနောက်ဆုံးသုံးပါကတော့ ဖူးနေရတယ်မှာလဲတုံးပြလို့ရတယ်ပြီးတော့ဒီလေဘေးနေမှာလဲဒါတုံးလို့ရတယ်ဒါအရေးအရေးကြောင့်နေရှိတဲ့နေရာတွေပေါ့နော်နောက်တနေရာကျတော့ဒီ smile line ပေါ့ဒီနှာခမ်းနားမှာရှိတဲ့အကြောင်းတွေပေါ့နော်အရေးကြောင့်နေအတွက်တော့တုံးလို့ရပါတယ်ရှင်အခု
စပြီးတော့ကပ်ပြမယ်เนาะဒါကတော့ဒီမျိုးလုံးအောက်မှာဆိုလို့ရှိရင်ဒါတန်တာပေါ့เนาะဒါ death cycle နေရာတွေကိုဒါပျောက်ဖို့အတွက်သုံးပြရဖြစ်ပါတယ် go fat ပါဝင်တဲ့အတွက်ကြောင့်ကိုလိုဂျင်တက်ဆုံးရှုံးမှုကိုပြန်လည်အားပြည့်ပေးပါတယ်ရှင်ညာအိယာဝင်တဲ့အခါမှာလည်းဒါလေးကိုခွာစရာမလိုပဲနဲ့ကပ်ပြီးတော့အိတ်လို့ရပါတယ်ရေပြန်ဆေးချဖို့လည်းမလိုပါဘူးရှင်ဟုတ်ကဲ့ပါရှင်အခုဆိုလို့ရှိရင်တူတူရဲ့ဒီ skin care blog လေးကိုကြည့်ပြီးသွားတဲ့သူရဲ့အကုန်လုံးနဲ့တစ်ဆင့်မိတစ်ဆင့်ပေါ့နော်ဘယ်လိုမျိုး skin care လေးတွေသုံးရမလဲဘာပြီးရင်ဘာလုပ်ရမလဲဆိုတာလေးအကုန်လုံးကိုလည်းနားလည်ပြီးတော့ပြီးလို့တော့ထင်ပါတယ်တူတူတို့သိသလောက်ပေါ့နော် knowledge လေးတွေကိုပြန်ပြီးတော့ share နဲ့လုပ်ထားပေးတာပါအော်တူတူမျက်နှာလေးဆိုလို့ရှိရင်လည်းဒါစွထခြင်းပေါ့နော်မျက်နှာလေးနဲ့စားလို့ရှိရင်အခုဒီကိုရီးယားနိုင်ငံထုပေါ့နော် DABO ရဲ့ Gavier set လေးကိုအသုံးပြုရဲ့အခါမှာဖြူပြီးတော့လုံးဝလေးကိုပျော်ပျော်လေးနဲ့လှနေရဆိုတာလေးကိုလည်းသတိထားမိလောက်ပါပါတူတူကတော့တော်တော်လေးကိုသဘောကျနေပါရဲ့အခုဒီကြည့်ရှုနေတဲ့ဂျူရီတဲ့ဟာပဲပေါ့နော်ဒီ Gavier set လေးကိုဝယ်ပြီးသုံးနေတယ်ဆိုလို့ရှိရင်တူတူရဲ့ဒီ video post link မှာ DABO link လေးကိုလည်းချထားပေးပါရဲ့အဲ့ link နဲ့ကိုတွားပြီးတော့လေကိုယ်တိုင်ကိုချတွားပြီးတော့လေဝယ်ယူလို့ရပါတယ်နောက်တစ်ခုသတင်းကောင်းရှိတာကကြတော့တူကဒီအခု promotion ကာလဖြစ်နေတဲ့အတွက်ကြောင့်ပေါ့နော် DABO ဒီ Gavier set ကိုပို့ပြီးတော့ချိုသားရဲ့ဈေးနှုန်းနဲ့ discount လည်းရအောင်မှာဖြစ်ပါတယ်လို့ပြောချင်ပါတယ်အဲ့တော့တူတူလှဖို့တော့ဆိုလို့ရှိရင်ဦးချက်ချင်းပဲ DABO link တွေကိုတွားပြီးတော့ Gavier set လေးကိုဝယ်ဖို့အတွက်ကြံပေးချင်ပါတယ်ရှင်